ကျမတို့ရှန်ကုန်မီဒီယာကနေတင်ဆက်ပေးမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းတပ်ဖွဲ့များတွင်ပြည်ပမှချုံပညာရှင် 6,500 ခန့်ပါဝင်ကူညီတိုက်ခိုက်ပေးနေကြောင်းဗိုလ်ချုပ်မှုကြီးမေအောင်လိုင်မှပြောကြားတယ်လို့မဟုတ်မမှန်သတင်းမှများဖြန့်ဝေတဲ့သတင်းဖြစ်ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းတပ်ဖွဲ့များတွင်ပြည်ပမှချုံပညာရှင် 6,500 ခန့်ပါဝင်ကူညီတိုက်ခိုက်ပေးနေကြောင်းဗိုလ်ချုပ်မှုကြီးမေအောင်လိုင်မှပြောကြားတယ်လို့တရားမဝင်ပြည်ဖက်မီဒီယာများမှလူရဆွဲရေးသားပြီးသတင်းလွှဲမှစွာလူမှုကွန်ရက်ဆမ်မနာများ၏ရေးသားဖြန့်ဝေလျက်ရှိသည်ကိုတွေ့ရှိရကြောင်း NASA ကသတင်းမှတ်ပြန်စာရေးအဖွဲ့ကထုတ်ပြန်ရှင်းလင်းထားကြောင်းသိရပါသည်။အဆိုပါအကြောင်းအရာနှင့်ပတ်သက်ပြီး NASA ကဥက္ကဋ္ဌနိုင်ငံတော်ဝန်ကြီးချုပ်ဗိုလ်ချုပ်မှုကြီးမေအောင်လိုင်ကနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီအစည်းအဝေး6/2023တွင်ရှမ်းပြည်မြောက်ပိုင်းကိုကန်ဒေတာအတွင်ရှိတမလလုံးချိုရေးစခန်းများကိုတိုက်ခိုက်ရာတွင် TNLA, KIA, AA အဖွဲ့တို့အပြင်စုစည်းထားတဲ့အခြားတပ်ဖွဲ့များမှကိုကန်များပြည်ပမှချုံပညာရှင်များစုစုပေါင်းအင်အား 6,500 ခန့်ပါဝင်ခဲ့သည်ကိုတွေ့ရှိရတယ်လို့ပြောကြားခဲ့တဲ့ဆိုလိုရင်းမှာ MDAA အဖွဲ့ကိုအထောက်အကူပြုနေတဲ့အဖွဲ့များမှ TNLA, KIA, AA အဖွဲ့များနဲ့ပြည်ပမှချုံပညာရှင်များအပါအဝင်စုစုပေါင်းအကြံဖတ်သမားအင်အား 6,500 ခန့်ကိုပြောကြားခြင်းသာဖြစ်ကြောင်းဖော်ပြထားတယ်လို့သိရပါတယ်ရှင်။